ဒီနေရာမှာလင်းရောင်ဟာစက်ယုံတွေပါပဲကျမတို့ရဲ့ချွေးနဲ့မောင်းနှင်ထားတာပါကျမတို့မရှိရင်ဒီစက်ယုံဟာအခွန်ပါပဲသူအခွန်မဖြစ်ဖို့ကျမတို့အခွန်ဖြစ်ပေးရတာများလားစိတ်ထွက်နေတဲ့ကျမတို့ရဲ့ချွေးဆက်တွေကအိမ်ပြန်ချိန်ကြောက်ပြန်ပြီးပျော်ရွှင်ရတော့မယ်ဒါပေမဲ့လမ်းကတအားမှောင်နေစက်ယုံကနေဝေးလေလမ်းဟာပိုပြီးမှောင်နေတဲ့လမ်းကိုဖြတ်ပြီးမှောင်နေတဲ့အိမ်ကိုကျမပြန်တာပါအမှောင်ထဲကမမြင်နိုင်တဲ့လက်တွေကကျမရဲ့အဆက်ကိုလူယူမလားကျမလက်ထဲမှာကြစ်ပါအောင်စုပ်ထားတဲ့ကျမရဲ့လာကလေးကိုလူယူမလားလုံခြုံမှုတပ်ပြင်းကိုမြူချလိုက်တယ်တပ်ပြင်းဟာအမှောင်တုကိုဖြတ်တန်းပြီးကျမလိုဘဝတူတွေရဲ့တပ်ပြင်းတွေနဲ့ပေါင်းဆက်သွားပြီးအမှောင်ဟာပုံမူရင့်တန်လာတယ်ဖြစ်နိုင်ရင်စက်ယုံကမီးရောင်တွေကိုတည်လာပြီးလမ်းပေါ်မှာဖြန့်ခင်းထားခြင်းနဲ့ဘဲကမှမသိခွေးဟောင်တန်ကြောင့်ကျမလမ်းဖြန့်သွားမိတယ်ဒီတော့လေကျမမှောင်တော့လမ်းပေါ်မှာပဲ